အဲ့တော့ကိုနှစ်တက်တယ်ကိုနဲ့ကြိုက်တယ်နီးနဲ့အားထုတ်တာအကောင်းဆုံးပါပဲအဲ့တော့တမထနဲ့ဝိပဿနာအပြိုင်ရှုနည်းဆိုတာကတော့
ดูแลตะนี่พระเจ้าเจริญเนี่ยมานะนี้ဖြစ်ပါတယ်ဗျာဘုရားဘုရား